best friend 是不是？等你另外留一个广东的表白。အဲ့တော့ပညာနဲ့ပတ်သက်ပြီးတော့သမီးရဲ့ချူချချက်ဆိုတော့သမီးကြီးလေးကမင်းသမီးဖြစ်ချင်တယ်အလိုလေးအလိုဒီကြောင့်အလိုကိုကလို famous ဖြစ်သွားတယ်ဒီကိုဖြစ်နေတယ်လို့ကို famous ဖြစ်တာကိုကြိုက်တယ်အမီးလေးတွေအတွက်ကျွန်တော်အဓိကကတော့ဗောနော်ကျွန်တော်လုပ်ပေးနိုင်တာစာနာနဲ့ရှင်ရန်လေးပါတယ်ကျွန်တော်အဓိကအမီးတွေအတွက်လုပ်ပေးကြတာကတော့သူတို့လိုချင်တာရှိရင်တော့ကျွန်တော်တတ်နိုင်ဆိုတော့တတ်နိုင်ဆိုကျွန်တော်မအောင်ဆိုရအောင်ဝယ်ပြီးဖြစ်တယ်အဲ့လိုဝယ်ပေးနိုင်အောင်ကျွန်တော်ကြိုးစားတယ်အဲ့ဒါကတော့အဓိကဇာနာကတော့အမီးတွေအတွက်ဇာနာပို့ပြီးတော့လုပ်ပေးဟုတ်အရင်ကမင်းသမီးအဲ့လောက်မဖြစ်ချင်ဘောတော့ဘူဖြစ်ချင်လားဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုရုပ်ရှင်တွေကြီးကနင်းများလာမင်းသမီးဘူဖြစ်ချင်လားလေလီကလည်း16နှစ်ကြာပြီးလုပ်မယ်လို့ပြောအဲ့ကြမှာစလုံးပါအဲ့ကြမှာတင်ပြီးမယ်လို့ပြောပါဒါပေမဲ့ဒေရီရိုက်တဲ့ the teacher မှာတော့စမ်းရိုက်ကြည့်တယ်လို့စဉ်းစားထားပါတယ်အဲ့ဒါညာနဲ့ပတ်သက်ပြီးတော့သမီးရဲ့ထူးခြားချက်ဆိုတော့သမီးကြီးလေးကမင်းသမီးဖြစ်ချင်တယ်အဲသူအချိန်ကြာလို့ရှိရင်ပြုဆောင်လုပ်မယ်လို့သူကိုယ်တိုင်ပြောတယ်ကျွန်တော်လည်းသူလုပ်တဲ့အချိန်ရောက်လို့ရှိရင်လုပ်ပေးမယ်လို့ပြောတာသမီးငယ်ကတော့သူ့ရဲ့ own pleasure အတွက်ပဲ get a jubilee day music ကိုစိတ်ဝင်စားတယ်ဒါပေမဲ့သူစိတ်ဝင်စားတာကသူကသူများကိုပြောပြီးဒါတဲ့ตู้ตู้ entertain လုပ်ချင်လို့ကျွန်တော်မြင်ပြီးတယ်ပေါ့။ဒါလေးကတော့ဒါသူ့ရဲ့ charger ။အပကြီးလေးလည်းသူ့ဆိုတယ်ပြောကြတယ်။မင်းကြီးစုတွေရလာလားအဲ့ဒါကိုသိကြဘူး။ဟောဟိုတနေ့ကတမင်းပြိုင်တာပထမရိုက်။အဲ့ဒီနဲ့တူတူပြန်မှာသူကတက်တရားသူပထမရိုက်။အခုတစ်ခေါက်ကလည်းတူတူရရတယ်။ဒါပေမဲ့သူထက်လေးပြောချင်ပါတယ်။ဟုတ်ပါဘူး။တို့ရောအရင်တော့လည်းပူရအခုနောက်ပိုင်းသိနေရတော့ပစ္စည်းတွေမှာဆိုဘယ်လောက်ပြရဘူးလဲစုလက်စုလိုက်ရအောင်ပစ္စည်းထက်လို့ချားစာရပူပြီးရအများကြီးကြီးပြိုင်တာထက်တယ်ဘယ်ဘယ်ဘယ်လိုစာမှာရအောင်အဲ့လိုမြန်မာစာဆွမ်းရည်အမျိုးဆိုင်စာအကုန်လို့ပါမရဘူးများပစ္စည်းစုပြတ်အစကတော့အရင်တော့ငင်းငယ်သေးတော့ဘာမှတော့မသိဘူးမမတို့တင်ပြတယ်တော့တင်ရင်တင်နေပြုံးမှကြိုက်လားနောက်ပိုင်းကျတော့လည်း YouTube ကနေကြည့်ပြီးကိုယ့်ဘာကိုဆွဲပစ်တယ်အဲ့လို Pinterest ကနေ inspiration နေယူပြီးအဲ့လိုဆွဲပြီးတော့ပူကြိုက်လာ။မင်းမီးလည်းမဖြစ်ချင်ဘူး။လို့ဆိုတော့ဆိုလို့ရှင်လည်းအကြီးမဖြစ်ချင်ဘူး။ဆိုတော့လည်းမဖြစ်ချင်ဘူး။အဲ့လိုကြည့်လို့အရန်ကို famous ဖြစ်နေတယ်ဆိုတော့မဖြစ်ချင်ဘူး။မာကျူကအရန်ချက်တယ်ဟိုဒီနေ့လည်းယူကလီလီယူလာပါဆိုလို့ရှင်အရန်ကောင်းတာကောင်းကောင်းမတီးပြတော့တမီးအိမ်မှာဆိုရှင်သူယူကလီလီကကြိုက်လို့ကြိုက်လို့ဆိုတော့အဲ့ဒါကိုတခါတော့ပိတ်ပြီးတော့မှတီးရဲပါသူကဒီလောက်ကောင်းတာမှလို့အဲ့လောက် insecure ဖြစ်နေရလဲဆိုတော့အဲ့ဒါတမီးထားတဲ့အရန်ကောင်းတယ်မဲ့သူကရှက်တယ်အလိုလေးအလိုဒီကြောင့်အလိုကိုကလို famous ဖြစ်သွားတယ်လေကိုဖြစ်နေတယ်လို့ကို famous ဖြစ်တာကိုကြိုက်တယ်တမီးနေအောင်စလုံးကစနာဝင်ကြတယ်ကျွန်တော်လည်းကြတယ်ခင်ဗျာဆလောကတော့နတ်နတ်တာအဲ့လိုအတူဘောလားလိုက်တရားတခြားဟိုကွာနှစ်ယောက်ကမမနဲ့တည်းအိမ်မှာမမကိုပြောရမယ့်ဟာဆိုမမကိုပြောတယ်တေးကိုပြောရမယ့်ဟာဆိုတေးကိုပြောနှစ်ယောက်တော့အဲ့လိုမျိုးခွဲပြီးပေါင်းတာမျိုးမရှိပါဘူး
အဲ့တမျိုးလိုချင်တာတွေဝယ်ပေးရဲ့ဘယ်တစ်ခုဝယ်ပြန်လို့ support လုပ်တယ်အဲတခြားလိုမျိုးရိုးရိုးလေးတခြားလို Asian parents ဆိုအချိန်မှာလို့ဆရာဝန်ကြီးဖြစ်တာဘာလို့မျိုးဒါပေမဲ့အဲ့လိုတည်ရွတ်မဟုတ်ဘာနည်းနည်းပို့ပြီးတော့အဲ kiss and တယ်ပေါ့နော်အဲ့လိုကြာတမျိုးတစ်ခုခုဆိုလို့ရှိရင် support ပေးရတိုက်တယ် best friends တွေလို့ပဲတနည်းရင်ကလာပဲကွာအကုန်လုံးလည်းပြောပြရတယ်အဲတူနေလို့ရှိရင်လည်းမကြိုက်ဘူးလေအဲ့တော့မဟုတ်တော့ပဲတမီးကနည်းနည်းပို့ပြီး short ဖြစ်တယ်မှာယူကတမီးတခုပြောလိုက်လို့ရှိရင်အဲ့လိုစူရာပါပဲရှိရောလို့မကြရတော့ပြတမီးကတော့ short ပြရအောင်ဟောဘာ short ပြရမှာဘေးပါ